န်ဆိုဖိုက်ပါဆော့မယ်ဆိုလို့ရှိရင်လည်းအစင်တော့ပြေပါတယ်ဒါမှလည်းပဲသူကဒီလိုကိုပဲယူလာပြီးတော့အင်ကတဲမှာတော့နော်မယ်ဆော့ပါလားဒါမှမဟုတ်ရှင်ကျွန်တော်တို့ဒူနိုဖိုက်ပါဆော့ပါလားဆိုတော့ကျွန်တော် SM ပြောတော့ကျွန်တော်ကြည့်ရမယ်brain sport တော့ဒါ curry hype ဆိုတော့လုံးဝတေးရသလောက်ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကျွန်တော်တို့ဒီ game ထဲမှာဆက်လက်ပြီးတော့ကြည့်လိုက်ရအောင်အဲ့တော့တော့ဒီနေ့ Best of 2 series ရဲ့ပထမဆုံး present ဖြစ်တဲ့ SMB Weather Brand eSport ရဲ့ game number 1ကြာခင်းတော့စပါတော့မယ်ဒီဘက်ကဒီ Purifound 3កောင်ဒီ brand ဘက်ကယူလာတယ်ဒီဘက်ကဆိုလို့ရှင်တော့ Foreman Flicker နဲ့အတူပဲ SMG ရဲ့ဒီ new champ တကောင်လောက်ပဲဘာလို့ server တကောင်လောက်ပဲဒီလို brand တယောက်ကြည့်ပါနဲ့ပုံထွက်လာတယ်အဲ့တော့လောလောဆယ်တော့ဒီမလိမ့်ပါဆိုလို့ရှင်တော့ကျွန်တော်တို့ပုံစံတော့ကျွန်တော် 223 တော့မဟုတ်ပဲね 131 ပဲဖြစ်နေတယ်ဒီလိုတွေ့သွားလို့မရဘူးရရသွားရင်ကတော့ဒီဒီတော့တော့ဒီတော့ပေါ်ပယ်ပါလို့ရှိရင်တော့အဆင်ပြေပေါ်ပယ်ကတော့ပါတော့အဲ့ဒါဆိုလို့ရှိရင်တော့ဒီကဒီမှာ223သလိုကြီးပါထားလို့ရတယ်ပုံမှန်ရှိတယ်။အဲအားလုံးလည်းကတော့တော်တော်လေးလေးစိတ်ချကြနေတယ်ဒီလေကျွန်တော်မြင်လိုက်ရတယ်ပေါ့နော်။ Low 3တချင်းလေးဖွင့်ပေးရတယ်တော်တော်လေးလေးကွန်ပျူတာထောက်ပါတယ်။ဥမာတတိယကတော့223 flow ကိုဆော့ပါတာအဲ့ဒါ။223 flow ကိုဆော့ပါတာ။ကဲတားလိုက်ပါအဲ့တော့ကျွန်တော်လက်ရှိမှာတော့ဒါမင်းပါဆိုလို့ရှိရင်တော့ကျွန်တော်ဘာကြီးကတော့ခေါ်ရဲကော်ပီတိုလေးကိုစားနေရပါတော့အဲ့တော့ပုံမှန်လည်းဒီပဲအဓိကတော့ battery bar ရရင်းလုံးစားပြီးတော့မစားဘူးပြတို့ကတော့အဲ hyper ကြီးခုမှပဲစားပြီးတော့ battery bar ကြီးစားပြီးတော့ထိရပါတော့ဟော Johan hyper ဖြစ်ဖို့ချက်စီများရှိတာနိုင်တယ်လို့ဟုတ် Johan online bar ကစားပါလားအောက်က rubber ဘယ်လိုစားလဲအော် Johan hyper SMG နေတော့လုံးဝမထင်ထားတဲ့ဟာတွေလုံးပြနေနေပဲ Johan hyper ကျွန်တော်ဘလောက်ဒီ strong ဖြစ်မှာလဲ Johan hyper ဒါပေမဲ့ early game မှာတော့ Johan level 1 damage ကတော်တော်လေးကိုပြင်းတယ်အဲ့တော့ကျွန်တော်ဘယ်သူမှမစော့ပြသေးတဲ့ Johan hyper တော့ဒီနေ့ပွဲစီမှာ10 SMG နဲ့စော့ပြနေပါပြီအဲ့ဘာလို့မို့အစ်စ်လေးပေါ့နော်ကျွန်တော်တို့ဒီမြင်မှုတွေ့ဖူးနေကြမဟုတ်တဲ့ပုံစံလေးတွေဒီမကြိုက်ခင်မှာသူ level 4 hyper ရတော့မှဆိုရှင်တော့အပေါ်ကသူ original လောက်ပဲရှိတဲ့ rebo တော့ flicker တွေနဲ့ level 1 2လို့ရှင်တော့အဲ့ကောင်တိတော့မပြတ်ဘူးအဲ့ဒီဘက်ကနေပြီးတော့ Joy Ultimate တွေပေးရပြီးနောက်တစ်ချက် Player ခုံနေတဲ့ပဲ Fabulous ကိုတော့ကျွန်တော် SMG ရရှိခဲ့ပါပြီ။အဲ့တော့ဒါတော့ Joy ရဲ့ဒီချက် Roaming လေးတစ်ပေါက်ကနေပြီးတော့ Loan နေ Hero Game SMG စတဲ့ရရှိထားရတဲ့ပဲ Mega Carry ကနည်းနည်းတော့အဆင်ပြေတယ်ဒီ Athlete က Carry အလောက်ဒီအားလေးပဲမထိတ်လို့မရသေးဘူးပေါ့နော်။သူက Level 4တွေပါလေမရှိသေးဘူးဆိုတော့ကျွန်တော်ဒီ Carry ကိုထိမှုတော့ကတော့တော်တော်လေးပြတ်ခတ်တော့တွေ့ဦးမှာပါ။အဲ့တော့လက်ရှိမှာတော့ကျွန်တော် Carry နေတော့ Hyper Saw နေဆိုမဲ့လည်းပဲသူရဲ့ဒီ Now on နေထားမှာတော့ Hero Game မရသေးတဲ့အတွက်ကြောင့်မလို့ပေါ့နော်။ကျွန်တော်တို့ဘလောက်ဒီကွာနေမလဲဂျောနဲ့သိကျင်တယ်ကျွန်တော်တို့အဲ 1.1 ပေါ့နော်ဂျောကတော့ 1.2 ဖြစ်နေပြီအော် 1.3 တော်တော်လေးမြင်ရတယ်ဗျာကျွန်တော်ဂျောဟိုက်ပါပို့ပြီးတော့ဂိုးတွေပူတာနေရလို့ထင်တယ်ပေါ့နော်လက်ရှိမှာတော့အဲဘာပြောလုံးဝဖဏလေးရလာပေါ့နော်ဒီကဒီမတ်က3ခု4ခုပုံစံမျိုးနဲ့တော့ကျွန်တော်တွေ့ရတယ်ဂျောဖဏတစ်ခု2 boost ပါကျွန်တော်ဟုတ်တယ်ကျော်ဂျောရဲ့အိုင်ဒီယံပုံနေတယ်ဂျောအိုက်တန်နည်းနည်းတော့မှားတော့မှားနေပဏ္ဏကူထဲ့တာဆိုရင်နောက်မှာတော့ကျွန်တော်ဒီဘက်ကနေပြီးတော့ Thamos အဲ့တော့ Inferno ပေးရပြီဆိုရင်နောက်မှာ Thamos နေတော့ Day တော့ဝင်အင်းနေ Crow War ပေးရပြီအဲ့နောက်ကနေ Ludo Side ချင်းပြီးတော့ Live ပစ်နေတဲ့ကြားထဲမှာ Crow နေနေတော့ကျွန်တော်ပေးလိုက်ရပါတယ်ကျွန်တော် Ludo's က2 boost ပါဒီ2 boost ကတော့ကျွန်တော်ဒီ Dota Playing Sand နေတော့တူပါတယ် Mana တစ်ခုထည့်မယ်ပြီးသွားလို့ချင်း Revival တစ်ခုထည့်မယ်နှစ်ခုထည့်တဲ့ပုံစံမျိုးပေါ့နော်ဒါကတော့ကျွန်တော်တို့အရင်ကတော့တွေ့ပြီးတော့ရှိတယ်ဒါပေမဲ့အစောပိုင်းမှာထဲ့တာကြီးရကြတော့အရန်မြဲမောင်းဝယ်မိရနေပါပါဟိုမဟုတ်အဲ့လို2 boost ဆော့တာရှိရယ်မန်နာတွက်ဆော့မန်နာတွက်တစ်ခုရယ်ပြီးသွားလို့ရှိရင်အဲ့ Rebel Boot တွက်တစ်ခုရယ်ဒါပေမဲ့အဲ့ဒါလေကင်းပေါ်မှာတုံးတာများတယ်ဒါပေမဲ့ဒီကောင်ကအစောပိုင်းမှာမေကင်းလောက်မှာတုံးတာများတယ်2 boost တုံးတဲ့လူရယ်ကျွန်တော်တွေ့ဘူးရယ်အဲ့တော့ကျွန်တော်ဒါဆော့နေရ2 boost ထဲ့လိုက်နော်တော်တော်လေးတော့ဒါနဲ့ဆန်နိုင်တော့ဆော့တော့ဆော့နေပါတော့အဲ့တော့ကျွန်တော် Hero Kit က20 SMG သူတို့ရဲ့ intro ကတော့ mine နေတော့မယ်တစ်ပတ်က brand sport အနေနဲ့လည်းမထင်မှတ်ထားတဲ့ဒီ SMG ဘက်ကနေပြီးတော့ hyper လုံးဝ position 1ကိုလုံးဝဘလို့ဒီဘသူမှမစော်သေးတဲ့ပုံစံမျိုးကြီးပါတော့အဲ့တော့ဒီကျွန်တော် Johan အနေနဲ့ဘလောက်ထိလုံးပြနိုင်မှာဆိုတော့တော်တော်လေးစိတ်ဝင်စားစရာပါအော်လက်ရှိချင်းနေမျိုးမှာတော့ကျွန်တော်တို့ဒီ SMG ရဲ့ကျွန်တော်တို့ Joy Hyper Flow ကကျွန်တော်တို့တစ်ဖက် Brand Sport ရဲ့ကျွန်တော်တို့ Curry Hyper Flow ကိုဘယ်လိုမျိုးကျွန်တော်တုံ့ပြန်တာရောက်မှုတွေရှိမလဲဆိုတော့ကျွန်တော်စောင့်ကြည့်သွားမှာဖြစ်ပါတယ်နော်အပေါ်လမ်းမှာလည်းဒီ Server နာနဲ့အတူပဲဒီ Joy တွေပါရဲ့လက်ရှိတဲ့ Export ထားတော့ထပ်ပြီးတော့ပဲသူက Jelly တွေပေးတဲ့ Jarum Lesson Internet ဒီခွဲရဆုံးနေမယ်နောက်ကနေပြီး Carry တကောင်မသွေးတိတ်မကိုင် Level 1 2ဆိုလို့ရှိရင်တော့ Server နာ Hero Kit တကောင်ထပ်ပြီးတော့ Carry ရရှိလိုက်ပါအော် Hyper နေတော့ Fade Wave ဆိုတဲ့နောက်မှာထပ်မှတ်ပြီးတော့ပဲ Server နာပေးလိုက်ပြီး Joy Flame ကကန်လာသေးတယ်ကျွန်တော်တို့ Joy Hero Kit ကထက်ရပါဖတ်တယ်ကတော့ဖေးွားခဲ့ပြီအဲ့တော့ဖမ်းလိုက်တာတော့မိုက်တယ်ဒါပေမဲ့တစ်ဖက်ကဒီကြာကြာနေနေတော့သူခုံသွားတာခုံသွားတာလားပြန်သွားတာလားမသိဘူးเนาะကျွန်တော်ဘာဖြစ်လဲသွားခဲ့တယ်ပေါ့เนาะမသွားခဲ့တယ်အဲ့တော့ကြောက်လို့ Johan နေနေတော့ Hyper Flow မှာတော့ UK နှစ်ကောင်အထိကိုရရှိရပြီတော့ပဲသူ့အနေနဲ့ Bounty Hunter Amazon ဆက်နေဖြစ်တော့ကြောင့်ပို့ပြီးတော့ဖတ်လာပြီးတော့မြန်သွားမယ်ပေါ့เนาะအဲ့တော့ Total UK 4မှာတော့ဒီ201ဆိုတဲ့ KD ရဲ့တော့ဒီ Johan ကတော်တော်လေးတော့အဆင်ပြေနေပြီလွန်မို့ဒီ Tetris Bay လက်ပေါ်နေအနေထားမှာတော့ဒီသူတယောက်တည်းဆိုလိုသွားပြီးတော့တော်တော်လေးလုံးမယ်ဆိုတော့တော်တော်လေးအဆင်ပြေတယ်ပေါ့နော် Tracker Carry ကိုလည်း Hero Game ပဲအစောတည်းရရှိကြရဆိုတော့အချိန်မျိုးမှာတော့ Brain Sport 3 Early Game ကိုတော့ကျွန်တော်မြင်လာလို့ပြောတော့အများကြီးအဆင်ပြေတာမျိုးတော့မဟုတ်ဘူးအဲ့တော့အပေါ်လမ်း Fast Star
မှဆိုရင်တော့ပြင်မော်တော့ကျွန်တော်တို့ဒီဒလိမ်းမှာကရီးလေးနဲ့ UP မကြသေးဘူးကရီးကျွန်တော်တို့ CD မှာဆိုလို့ရှိရင်တော့ကျွန်တော် 167 နဲ့ MSD တော့အပေါ်မှာတော့ Savannah နေတော့ A Phone ဒီ Vivo ရဲ့ကျွန်တော် A Phone ထဲမှာညက်သွားပြီးအောက်မှာ Jaw တက်ပြီးတော့ Ultimate ပေးထားတဲ့ Free Fire ပြန်ဆုံးရကျွန်တော်နောက်ကနေ Ether နေနဲ့ Standing Rare Wild Play of Fatten ဆိုပြီးနောက်မှာတော့ဒီကတော့ Ether နေနဲ့လွတ်ထွက်လာတဲ့ကောင်တော့အပေါ်တော့ခေါ်လာခဲ့ကြတယ်online မှာ hero kit တကောင်ထပ်ပြီးရရှိထားပြီးတော့ဒီ online first tower ကို jawan နဲ့ tama သွင်းနှစ်ကောင်ဝန်ခါတယ်ပဲရောက်လို့ယူသွားပြီးအဲ့တော့ mid မှာနည်းနည်းလေး add trap ပြန်ပြီးတော့ back tap ကြာပေးထားတယ်လူလူကဒီလိုမျိုးတော့ special ပဲတော့နေတာဟောလက်ရှိကနေဘာလို့လူလူနေတော့ဒီက kakura နေရာမှာအစားထိုးပြီးတော့ဆော့တဲ့ပုံစံမျိုးတော့ရှိတယ်နော်ဒါပေမဲ့လူလူကပို့ပြီးတော့ button မှာကြာကြာလေးပို့လို့ကောင်းမလားဘူးပေါ့နော်ဒါတော့သူ့ရဲ့ mid နဲ့ level နဲ့ space စားပေးရတယ်ရှိရတယ်ဘယ်လိုလဲစပြီးမလို့အဲ့တော့ Jawan ဒီဘက်မှာတော်တော်လေးစင်ပြီးတယ်လောမှာ Under နေတော့မှ 2-0 2-0 ကရီးရတယ်လောမှာမိုင်းနေတော့မှာတော်တော်ကရီးရနည်းနည်းတော့အဆင်ပြေဆုံးတယ်ကရီးကိုတက်ဖို့တော့လိုနေသေးတယ်တစ်ခါလုံးနဲ့တော့ကျွန်တော်တော့လောကထဲမှာမပေါဘူးပေါ့အဲ့ဒါကြောင့်ဆက်တော့ကြည့်ရမယ်ကဲဘာလို့ Jawan သူ့ performance ကတော့တကယ်မိုင်းနေတော့မယ်သူ့ရဲ့ဒီ back ကိုလည်းလောအပြင်ထွက်သွားပဲအချိန်နေလို့လည်းသူသိရပါတော့အဲ့တော့ဘက်ကလာပြီးတော့ဒီ draw လာပြီးတော့ဒီ iron knock နေအချိန်နေမျိုးလည်းအကောင်းဆုံးမ defend နိုင်နေတော့ hero key 52တော့ဒီ super set ဖြစ်နေတော့ရောက်တော့ရောက်နေတယ်လက်ရှိကရဆွဲအောင်ဆိုတော့ Savannah ပေါသွားပြီဒီပနေ့ Curry ပြန်ပြင်းနေ Emperor Jazz တွေနောက်ကိုပြန်ဆုတ်တယ်ဒါပေမဲ့ Last Insanity နဲ့တော့ကျွန်တော်ရုံးထွက်လို့တော့မရခဲ့တော့မှာ Ezra ဝင်တော့ဝင်သွားတယ်ဒါပေမဲ့ Fatten မပေးသေးဘူး Jordan ရဲ့ Curry ကိုဝင်အိမ်နဲ့ Sovereign က Grand 2 Man Ultimate တွေကြားတယ်မှာကျွန်တော် Hyper နေနဲ့တော့ပေးလိုက်ရမှာပြီအဲ့တော့ Luno ကျွန်တော် aim မျိုးချိန်ပြီးတော့ပြန်တော့ပြပြနေတယ်ကြားတယ်မှာ Damage ကတော့အများကြီးတော့မထွက်ဘူးကရတက်ပြီးတော့မှနောက်နေ Curry အကောင်လုံးကိုပြန်ပြင်းနေနေပဲ SMG ဒီပတ်တယ်မှာတော့ကျွန်တော်တို့ 4 Man ကျွန်တော် Favor ခဲ့ပါပြီအဲ့တော့ဘာပြောဟီရိုကီ၄កောင်တော့ပြန်ပြီးတော့ပေးလိုက်ရတယ်မထင်မှတ်ပဲတဲ့ဒီ Jawan အနေနဲ့ Karin ဟိုအနောက်ကိုအတင်းကြီးလိုက်တဲ့အချိန်တွေမျိုးမှာ level 1နဲ့ slow ပြီးတော့ပဲပြန်ပြီးတော့ buff out တော့ကလည်းအဆင်မပြေဘူးဒါအောင်မှဒီ grow ရဲ့ 2 man ultimate ကလည်းပို့ပြီးတော့မိုက်တယ်ဆိုတဲ့အတွက်ကြောင့်တော့ဟီရိုကီ၄កောင်တော့ပြန်ပြီးပေးဆက်ထားရင်အောင်လန်း first tower တွေပါတယ်ပြန်ပြီးတော့ brand spot စိတ်ပံယူလို့ရနေပါပြီအဲ့တော့ကျွန်တော် Curry hyper အနေနဲ့တော့ level ကျွန်တော်တို့အခုချိန်မှာဆိုလို့ရှိရင် level ရောက်နေပြီတော့တစ်ဖက်က Jaw ကတော့ကျွန်တော် level 9ပဲရှိသေးရပါတော့အဲ့ဒီကတော့ဒီ tutorial တွေပါတယ်ကိုလည်းကျွန်တော် Curry အနေနဲ့အိပ်ပိုင်ထားရတာလည်းပါတယ်ဒီဘက်ကဂျောကတော့အလောက်အများကြီးဟီရိုကီတော့ယာထားတယ်ဒါပေမဲ့တက်တယ်ရီမာရီမှာကျတော့တိတ်ပြီးတော့အဆင်မပြေဘူးပေါ့နော်မယာထားသေးတဲ့အတွက်ကြောင့်မလို့နည်းနည်းလေးဖေးနေရလို့ထင်ပါတယ်ကဲတော့တာဝါချက်ချင်းစလို့မပြန်လဲပေးလိုက်ရရင်လည်းအင်ဖာနိုတွေပဲဖွင့်ထားပြီးမယ်လဲဆီကတက်ပြီးတော့ဖလစ်ကားက၃ဝင်သူလုံးဝဒီစပိတ်ခရီလောက်တာလို့လို့ရှိရင်တော့ဒီတာမက်စ်နဲ့ဘာမှလုံးရောက်မှာတော့မဟုတ်ဘူးကာတာ ATP level 1 2ဆိုလို့ရှိရင်တော့ carry ဟီရိုကီထပ်မှန်ပြီးတော့ပဲရရှိထားပါပြီအော်အောင်လန်ပေးထားတဲ့ခြေနေမျိုးကတော့အပေါ်မှာတက်တယ်စာပြီးတော့ try နေဆိုမှလည်းပဲ rebound နေတော့ insanity ကိုရေးပြေးနေပြီဆိုတော့နောက်မှာတော့Revo တကယ်ကို nice ပါ crawl fitted ရဲ့ပြတ်တော့ဝါပြီ void ပတ်တဲ့ကာကျွန်တော် jaw ultimate ကြမှာ curry ပြပြနေရင်းနဲ့ jaw ultimate နဲ့ပြန်ဖေးသွားပြန်ပြီပြအဲ့တော့ဒီဘက်ကနေ curry ကလည်းအကောင်လုံးလိုက်ပြီးတော့ရိုက်ခွဲနေတဲ့ကြားထဲမှာ athlete အနေနဲ့တော့ level 2နဲ့ဒီဘက်နောက်ကိုပြန်ဆုံးနေရဲ good ကဲမရှားရအောင်လို့တော့ athlete ပြန်လည်ပြီးတော့ပြေးတော့ပြေးလိုက်ရတယ်ဘလို့အဓိက7 9 8 mate ကဒီ carry ကိုပေးမှာပဲအဆင်ပြေမှာပါခုနကသူလုံးဝမဖြစ်နိုင်တဲ့အဆုံးမှာတော့ဒီ ace ball တော့ပေးတော့ပေးလိုက်ရဆိုနေမယ်လေ ace ball ကသူ့မှာဒီ energy ဘာတွေရလဲကျန်နေတဲ့အပြင်ကသူ့မှာလည်းဒီ first side တန်းလည်းဟို immortal ဆိုတဲ့ကြောင့်တော်တော်လေးအဆင်ပြေတယ်ပေါ့နော်ကဲအဲ့တော့လက်ရှိမှာတော့ကျွန်တော် UK 7 8တော့ဖြစ်နေရဲ့အဲ့တော့ jaw အနေနဲ့တော့ 3-2-3 အဲ့တော့ first item jungle item အကြီးပေါ့နော်အဲ့တော့ပြောအနေနဲ့ပဲဒီမှာတော့ကျွန်တော် bank ကိုဝင်ပြီးတော့လူရယ်ဆိုမှအစင်းတော့မပြေသွားဘူးဗျအဲ့တော့ grow walk and မှာ curry ပြန်ပြီးတော့ပြင်နေ athlete နေ fighter fan မှုအတွက်စူးစမ်း curry 1 man fighter နောက်ကနေပြီးလူလို့ server တွေပေးတာ lance insanity တွေကြားတယ်မှာ immune တွေပြန်ချင်းနေရယ်ဆိုမှလက်ပဲ rebound tower တွေဝင်ခွဲသွားတကောင်မှတော့မပေါ်ပါဘူး jaw ဘက်ဆိုဝင်နိုင်သွားတယ်ကျွန်မ career ကို fail ွားပြန်ပြီဒါပေမဲ့ career ပြန်ဆွဲပြီးတဲ့ကြားထဲမှာနေမှာ career နေနဲ့ hero k ပေးလိုက်ရပါပြီအဲ့တော့ဒီ jaw နေနေသူပြန်ပြီးတော့ဒီ battery pack ဝင်မြင်လို့ရှိရင်ဝင်လို့ရနေတော့မယ်သူတို့ဘက်ကဒီလုံးလုံးတစ်ကောင်နဲ့၄ယောက်တောက်ကြားတာဘလို့မှတော့အသက်မရှင်ဆိုနေမယ်လေချက်ချင်းဆိုတော့သူတို့ဒီ lane တွေပဲပြန်ပြီးတော့ push လုပ်ပါအောင်မယ်အဲ့တော့ jaw နေနေတော့ asmada grab 2 versus 1 meter မှာ grab wall တွေပါတယ် peter 7 ultimate 2 ပဲ jaw level 2ကျွန်တော်ပျောက်နေသေးပဲဗျာသူတို့အနာကမခံတော့အောင် spare တွေ wipe ပြီးနေနေကျွန်တော်ဂျောလေးဒီနေရာမှာတော့ Hiroki ထပ်မံပြီးတော့ပေးလိုက်ရပါတယ်။အော် Hiroki ကအဲ့11နဲ့တူပွဲချိန်9နဲ့မှာဆိုလို့ရှင်တော့ဒီ Karin မှာ Jungle ရာအကြည့်ဥမှန် Endless ပဲတက်ပြလို့ရှင်ဒီ Golden State တွေပါတယ်ပို့ပြီးတော့အဆင်ပြေနေလို့မျိုးဒီ Revo ရဲ့ Ace Box ကိုကြည့်မယ်ဆိုလို့ရှင်လည်းသူ့ရဲ့ Defense Side တန်း Immortal တောင်းမှနောက်ထပ်ဒီ Red Eye Ace ပါပြီးခဲ့ဆိုတော့ကြောက်တော့ Brand Ace ပေါ့သူတို့ Early Game တခုတော့အဆင်ပြေခဲ့လို့ဆိုနေပဲလေဒီပြင်းပြင်းနဲ့ပွဲချိန်9မိနစ်10မိနစ်လောက်မှာပြန်ပြီးတော့ဒီ9 water battle တကူကနေပြီးဟီယိုကီနေပို့ပြရသွားတယ်ဗောနော်အဲ့တော့အပေါ်တန်းပါလေ Curry plus 1 Curry တစ်ချက်
Oh, this is a power. You mean Fajr, one man leave a pan, Garino Palai, damn it. Damn it, I'll push my job. Now, Nicola, two man, teammates, right now, Maro. Back up to your brain, you spawn me, and you're a little strong to buy. Or SMG, but I don't know what to do to be a little yard, damn it. You got damage, my pal. You got two in them, but I don't know how to deal with damage. But I got Athena, she's been here, team, and two dogs, magic item, to cook a party in it, do it.SMG, UK, go on the tube, your brain is far. Oh, God, I'm feeling an ultimate jarma, Savannah. Damn you, the dog, yeah. Oh, the KO better, be messing with anyone, huh? So, you be worried now, as far as Tamuni, but we meet up beat us, but you know, immune chain, and I mean, Kari Pita damage you, Tamuni, the Makana, and I'm a fan of my fucking two, my Lani Swerani, Tama Kari, and be wide of a grown wine and two, but Tamus near Tawarema, come up your things only, and Kari dedicate you, but Yashi, do I know our brains born in there, make a Tawa Yahoo to draw you, Nisani, Bobby.Babi orang di elah tu mana pemilih so ni mana kita damage pemain kita kau mah paham lah jawa kali pola yang ni ada mega mega jawa ada brain itu aja tiba pula ni semuanya kau mah yang jiwanya ni be terus depan muda kali sebana jawa pelusin atau sounds kita dulu tu bawa jamnya terlalu babi orang di sini new baru jadi kahre aku suara macam ni ada we are lorry by trimer so sih brain itu ni trial ni abik kiri ni kuras tak terus anas pada abu alusin tanah pemain tu berjengi ada jiwa not ada tu import day by telai macam ni asin apa dia so mana no depan ni pergi kampi ni mana tempat depanFan, the Kura Pano, the Tanabasu, the Pokura, the Sindhira, the Ayanakonero, but the Pagagoni, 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 the Pagago
the brand is what throwing okay but don't know sabi to win in it but ตรงมาแล้วเมกาคลั่นลงมาเปียอูตรงมาแล้วเมกาคลั่นลงมาเปบี้ดาสวยด้วยจองเนาะดิแจนเนี่ยเมกานั่นแล้วอ่ะกองลงมาดิฟันด้วยแล้วเอสเอ็มเนี่ยไบรท์สปอร์ตสวยในทาวมาแล้วดาไบรท์สปอร์ตนี่เนี่ยเราจองว่าอะเกรสซิฟซั่นเนี่ยเวอ่าเมกาลงมาซะไปแล้วจองกระซ้าနိုင်เลยเนาะอาลีบายเกมมาแล้วเราดิเอสเอ็มจีก็ตลอดเลยอยู่ตาเลยแต่ว่าเมกาลงมาเปลี่ยนพี่แล้วเฟลอะไรทีนี้ว่ากูแล้วปอนแล้วมาซื้อชินเนาะนอกกันนี่สต
တာ movement speed ကြီးတယ်မှာတော့ဘာမှလုံးလို့မရဘူးပြ job အနေနဲ့တော့ဒီကားကပုံလမ်းမှာပြီးဆက်လိုက်ရတယ်အဲဘာပြောသူတို့ရဲ့ဒီ hyper carry ရတယ် job ဖြစ်နေတယ်လေမတူရလဲရှီရ auto ပွေမီတာဆိုတဲ့အခြေအနေမျိုးမှာတော့ asmara တာနည်းတော်တော်လေးပြောကြတော့ကောင်းတယ်ဘာလို့တော့သုံးပေါင်းလုံးထပ်ပြီးတော့ recoil ပဲပြနေတယ်ဗျ down နေပါပြီဒါနေပါပြီဒီကနောက်ဆုံးဖယ်ရတယ် sm တို့ရင်ဆိုင်မှာအခြေအနေမျိုးအိုးအကကြအဲ့ဒီမဲ့မြန်လိုက်တာအော်ဒီဘက်ကနေပြောအဲ့ဒါလဝင်သွားပြီဖတ်တဲ့ပန်းကိုကျိုးစားနေဝမ်မဲတော့ပါလာကရော့ဝေါ်ကြီးပြီးတော့မှလန်စီအင်စနတီလော့ရတဲ့တာဝါကိုကြိုက်ခွဲနေဆိုတဲ့အခြေအနေမျိုးမှာတော့ဆာဖာနာလည်းမရှိတော့ဆိုတဲ့နောက်မှာ game number 1ပွဲစဉ် brand e-sport အနေနဲ့အနိုင်ရရှိသွားခဲ့ပါပြီအဲ့တော့ SMG သူတို့အတင်းတော့သူတို့ရဲ့ဒီယူထားခဲ့တဲ့ man's man မပေါ့လေလုံးလုံး support တွေပဲဆော်သွားပြီးတော့ပဲ save နာသူတို့နည်းနည်းလေးဒီ hyper ကိုထိမ့်မို့တော့စဉ်းစား